နေ့စဉ်နေ့တိုင်းဒီမျိုးသမီးကသူ့ရဲ့လက်တွေကိုကြက်တုံဖြူနဲ့ပုတ်တိုက်လေးရှိပါတယ်ပြီးတော့ပြင်းထန်တဲ့နာကျင်မှုကိုအန်ကျိတ်ခံရင်းနဲ့သူ့ရဲ့လက်ချောင်းတွေကိုစီပူအိုးထဲထည့်ပြီးကြော်ပစ်လိုက်ပါတယ်လက်နှစ်ဖက်စလုံးရွှေအိုရောင်တန်းလာတဲ့ခါမှာတော့သူကပတ်တီးတွေနဲ့စနစ်တကျပြန်ပတ်ထားလေးရှိပါတယ်ဒါပေမဲ့ရပ်ပေါင်းများစွာဒီလိုပင်ပန်းဆင်းရဲစွာလှုပ်ဆောင်ခဲ့ပေမဲ့လည်းသူ့ရဲ့လက်ချောင်းတွေကသူမျောရင်တလို့နူနယ်ချောမွေ့မလာခဲ့ပါဘူးအဲ့ဒီအစားလက်တွေကအရင်ကထက်တောင်ပိုပြီးကြမ်းတမ်းခတ်ချော်လာခဲ့ပါတယ်သူ့အမရဲ့အော်ဟစ်ငိုယိုတန်ကိုကြားရတဲ့အခါညီမဖြစ်သူကအပြေးလွှားလာပြီးနှစ်သိမ့်ပေးရှာပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာညီမဖြစ်သူကရုတ်တရက်သတိထားလိုက်မိတာတခုရှိပါတယ်အဲ့ဒါကတော့သူ့အမရဲ့လက်ချောင်းလေးတွေကပုံမှန်မဟုတ်ပဲထူးထူးခြားခြားနုနယ်ချောမွေ့သွားတာပဲဖြစ်ပါတယ်ဘာမှမစင်စားတော့ပဲအမဖြစ်သူကညီမရဲ့လက်ကိုတခါကြားကနေအပြင်ကိုအမြန်နှုံးထုတ်ပြလိုက်ပါတယ်အပြင်မှာရှိနေတဲ့ဘရင်ကြီးကဒီလိုနှုတ်ပြိုတဲ့လက်ချောင်းလေးတွေကိုမြင်လိုက်ရတဲ့အခါအထဲမှာတေချာပေါက်ချောမောလာပါတဲ့မိန်းကလေးတစ်ယောက်ရှိနေမယ်လို့ထင်မှတ်သွားပါတယ်ဘရင်ကြီးကမနှက်ဖြန်မနှက်မာတင်အဲ့ဒီမိန်းကလေးကိုလက်ထက်ယူမယ်လို့တောင်ကတိပေးခဲ့ပါတယ်ဒါပေမဲ့ဘရင်ကြီးမသိတာကတော့ဒီမျိုးသမီးနှစ်ယောက်စလုံးကအသက်80ကျော်နေပြီဆိုတာပါပဲချမ်းသာကြွယ်ဝတဲ့ဘဝကိုပိုင်ဆိုင်ခြင်းနဲ့လောဘကြောင့်အမဖြစ်သူကဘရင်ကြီးကိုဆက်ပြီးလှည့်စားဖို့ဆုံးဖြတ်လိုက်ပါတယ်သူကချမ်းသာကြွယ်ဝမှုတွေကိုရဖို့အတွက်နေ့စဉ်နေ့တိုင်းသူ့အတန်ကိုမိန်းကလေးငယ်လေးတစ်ယောက်လိုပြောင်းပြီးဘရင်ကြီးကိုလှည့်စားခဲ့ပါတယ်မကြခင်မှာပဲဘရင်ကြီးနဲ့လူချင်းတွေ့ရမယ့်နေ့ကိုရောက်ရှိလို့လာပါတယ်တခြားရေးချယ်စရာမရှိတော့တဲ့အတွက်အမဖြစ်သူကသူ့ရဲ့တွန်းလိမ့်နေတဲ့အရေးပြားတွေကိုချောမွေ့သွားအောင်ညီမဖြစ်သူကိုကော်နဲ့ကတ်ခိုင်းလိုက်ပါတယ်မျက်မှောင်ရိပ်ကိုအခွင့်ကောင်းယူပြီးသူကဘရင်ကြီးရဲ့အိတ်ဆောင်ထဲကိုတိတ်တဆိတ်ခိုးဝင်သွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲဘရင်ကြီးကဖျောင်းတိုင်မီတွေကိုငိမ့်သက်ဖို့စစ်တီတွေကိုအမိန့်ပေးလိုက်ပါတယ်သူတို့နှစ်ယောက်ဟာတညလုံးအတူတူဖြတ်တန်းခဲ့ကြပေမဲ့နောက်တစ်နေ့မနက်လင်းလို့ဘရင်ကြီးနိုးလာတဲ့အခါမှာတော့ခုတင်ပေါ်မှာအတူအိတ်နေတဲ့သူကအသက်80အရွယ်အဖွားကြီးတစ်ယောက်ဖြစ်နေတာကိုမြင်ပြီးထိတ်လန့်သွားပါတယ်ဘရင်ကြီးကဒေါသတကြီးနဲ့အဲ့ဒီအဖွားကြီးကိုအပြစ်ပေးတဲ့အနေနဲ့6ထဲကိုပစ်ချဖို့စစ်တီတွေကိုအမိန့်ပေးလိုက်ပါတယ်ဒါပေမဲ့ထူးဆန်းတာကတော့အဲ့ဒီအဖွားကြီးက6ထဲကျသွားပေမဲ့မတိဆုံးခဲ့ပါဘူးအဲ့ဒီစားတညအတွင်းမှာတင်အသားရည်ဖြူဝင်းလာပါတဲ့လူပြိုချောမောတဲ့အမျိုးသမီးတစ်ယောက်အဖြစ်အန်တပွဲပြောင်းလဲသွားခဲ့ပါတယ်အဲ့ဒီအချိန်မှာဘရင်ကြီးကတောထဲမှာအမဲလိုက်ထွက်နေရင်းနဲ့ဒီအမျိုးသမီးကိုမြင်လိုက်ရတဲ့အခါချက်ချင်းပဲဆွဲလန်းနေတက်သွားပါတယ်ဒီလာပါတဲ့အမျိုးသမီးကသူကိုယ်တိုင်6ထဲကိုပစ်ချခိုင်းခဲ့တဲ့အဖွားကြီးဆိုတာကိုဘရင်ကြီးကလုံးဝမသိရှာပါဘူးနန်းတော်ကိုပြန်ရောက်တဲ့အခါမှာတော့ဘရင်ကြီးကသူ့ကိုမိဖုရားဖြစ်တင်မြောက်ပြီးခမ်းနားတဲ့မင်္ဂလာပွဲကိုကျင်းပပေးခဲ့ပါတယ်ဒါပေမဲ့အမဖြစ်သူကသူ့ရဲ့ညီမကိုမေ့မသွားခဲ့ပါဘူးသူကညီမဖြစ်သူစီကိုဝတ်စုံအစ်စ်နဲ့ဖိတ်စာတစ်ဆောင်ပို့ပေးဖို့စစ်တီတွေကိုခိုင်းစေလိုက်ပါတယ်ညီမဖြစ်သူကသူ့အမကိုပြန်မြင်လိုက်ရတဲ့အခါမှာတော့အံ့အားသင့်ပြီးစွန့်သွားခဲ့ပါတယ်သူ့အမကဘယ်လိုလုပ်ပြီးဒီလောက်တောင်နှုတ်ပြိုသွားတာလဲဆိုတာကိုခဏခဏမင်းမြတ်နေပါတော့တယ်ဒါပေမဲ့အမဖြစ်သူကိုယ်တိုင်လည်းဒါကဘယ်လိုဖြစ်ပျက်သွားတာလဲဆိုတာကိုမသိခဲ့ပါဘူးဘရင်ကြီးရောက်လာတော့မဲ့အချိန်ဖြစ်လို့အမဖြစ်သူကစိတ်မရှိတော့ပဲအရေးပြားတလွာကိုခွာထုတ်ပစ်လိုက်တာလို့ခပ်ပေါ်ပေါ်ပဲပြောလိုက်ပါတယ်သူ့ညီမကသူ့နောက်ကိုလိုက်မလို့တော့အောင်ပြောလိုက်တာလို့ပဲသူကထင်နေခဲ့တာပါဒါပေမဲ့ထင်မှတ်မထားပဲညီမဖြစ်သူကအဲ့ဒီစကားကိုအတီးကြီးယုံကြည်သွားခဲ့ပါတယ်ညီမဖြစ်သူကလမ်းဘေးကလူသက်သမားတစ်ယောက်ကိုရှာပြီးကူလဲတွေပေးကသူ့ရဲ့အရေးပြားတွေကိုခွာပေးဖို့တောင်းဆိုလိုက်ပါတယ်မကြခင်မှာပဲအဲ့ဒီလူကသူ့ကိုတောရဲခေါ်သွားဖို့မြင်းလဲတစီနဲ့ရောက်လာပါတယ်အဲ့ဒီနောက်မှာတော့ကြောက်မက်ဖွယ်ကောင်းတဲ့အဖြစ်အပျက်တစ်ခုဖြစ်ပွားခဲ့ပါတော့တယ်